ရာမီရာရဲ့မြစ်ဆပမာဒဌာနရဲ့အဓိပ္ပာယ်ကိုရှင်းပြရမှာပါနောက်တစ်ခုကကျတော့တေးအရင်မှမသိပဲတောက်မိခဲ့လို့ရှင်ရောအဲ့ကန်ထိုက်ပါလားရှင်ပြသူရာမီရာမြစ်ဆပမာဒဌာနဆိုသူရာဆိုတာရှင်းကတော့စိတ်နဲ့အရဲ့ရဲ့ချက်တဲ့အရဲ့ရဲ့နှစ်ခုရှိတယ်မှန်ပါသူကစိတ်ထားလို့ရှင်တယ်ကြားရှိဘူးလားတဲ့ဟာရှိတယ်ပေါ့နော်ချက်တဲ့အရဲ့လည်းနှစ်ခုရှိတယ်ရှင်းခေကသူရာနဲ့မီရာနှစ်ခုအဓိကထားပြီးတော့မစ္ဆာဆိုတာဒီအရေးကရှင်မှုစေတတ်တယ်ရှင်မှုတယ်ဆိုတာဘာတော့ဆိုလို့ရှိရင်မှန်တက်လာတယ်လို့ပြောတာမှန်တက်လာတယ်အမှန်မသိတော့ကုပမာဏအတိုင်းတာမသိပမာဒဌာနဆိုတာအကောင်းနဲ့လို့ဖို့အတွက်မေးလျော့သွားတယ်သူကလူကြီးတွေယူတရားမှာတော့ကုသိုလ်ကောင်းမှုလောမှာတော့ဒါလေးမေးလျော့သွားတာဌာနဆိုတာအကြောင်းအဲ့တော့ဆိုလိုတာလူတယောက်ဟာကောင်းတဲ့စိတ်နေသဘောထားတွေပျက်စီးသွားစေတတ်တဲ့မူရစ်တဲ့အရာဟာပမာဒဌာနပဲเนาะမူရစ်သွားလို့ရှင်အဲ့ဒါမတော့ဖဲနဲ့မူရစ်ထားလည်းရှိသေးတယ်လေမှန်တက်နေတဲ့အခါလည်းမူရစ်တယ်ပတ်စံချမ်းသာတဲ့အခါလည်းမူရစ်တယ်အရွယ်ငယ်တဲ့အခါမှလည်းမူရစ်တတ်တယ်ပညာတက်လာလို့ရှင်လည်းမူရစ်တတ်တယ်အဲ့ဒါတွေကဒီထဲမှာပါတယ်မူရစ်မှုလို့မထလို့ခေါ်တယ်သူလူငယ်လူရွယ်တွေမှာကျတော့ယောပနမထာလို့ခေါ်တယ်ငယ်တဲ့ခုငယ်တဲ့မှန်ပေါ့နော်။နောက်ကျမ်းမာလို့ရှင်တယ်အရောချမထာလို့ခေါ်တယ်။အသက်ရှိနေတဲ့ရှင်နေတဲ့ပုဂ္ဂိုလ်ရဲ့ဇီဝိတမထာဆိုတာ။ဒါမသိဘူးဆိုတဲ့မမနာကြောင့်မကောင်းဘူးအကုသို့တွေလုံးမိတတ်တယ်ပေါ့။မိရော့စေတတ်တဲ့အရာတွေလို့။ပေါင်းပြီးတော့ရက်ဆော်ပြားသုံးတာအဓိကကတော့ဒီလူတယောက်ရဲ့ကောင်းတဲ့စိတ်နေအမတ်တင်ညာတွေကောင်းတဲ့အမှတ်တင်ညာတွေကောင်းတဲ့စိတ်တွေသဘောထားတွေပျောက်ကွယ်သွားစေတတ်တဲ့အရေးမျိုးဟာမတော့တဲ့မှုလို့သူတို့ဆိုလို့ရပါတော့။အဲ့ဒါတောက်လိုက်လို့ရှိရင်သူတယောက်ဟာဒီတတိတရားတွေလွတ်သွားပြီးတော့အမှတ်တင်ညာတွေလွတ်သွားပြီးတော့ကိုယ်ပါလွတ်မှမသိတာမျိုးထီအောင်ဖြစ်သွားတယ်။မှန်ပါဗျာ။အရင်မူရင်စိုးတော့မကပ်ဘူးမဟုတ်လား။မှန်ပါဗျာ။အဲ့လိုဟာမျိုးထီအောင်ဖြစ်သွားတဲ့ဟာတွေကမတော့တဲ့မှုလို့ဒီလိုအသေးပဲ ਨੇ ဒီဆုံးလို့ရတဲ့အသေးပဲပါเนาะအခုတော့အကုန်လုံးမစ္ဆာဆိုရယင်မှုစေတတ်တဲ့အားလုံးကမစ္ဆာထဲမှာပါတယ်သူရနဲ့ပေရာကတော့စိတ်နဲ့အရက်နဲ့ချက်တဲ့အရက်ပမာရဌာနဆိုတာတခြားမေးလျော့စေတတ်တဲ့အကြောင်းတရားတွေအားလုံးပေါ့เนาะဘိရှူရာတွေရောဘာတွေရောအကုန်လုံးပါမှာပေါ့လူရဲ့ပဂတိစိတ်နေနေထားလူဆိုတာကျောကျောင်းဆင်းရဲတဲ့အသိဉာဏ်ရှိတဲ့အဲ့ဒါတွေကိုပျက်စီးသွားစေတတ်တဲ့အရာတွေခတ်တဲ့ကိုသူရမေရိယမစ္ဆာမဟာရဌာနလို့ဆိုနိုင်တယ်ပေါ့နော်။သိအယမမသိပဲတောက်ပြီးခဲ့ပါကကန်ထိုက်ပါသလားလို့ဆို။ဆေးအမှတ်နဲ့တောက်တာမျိုးတို့ဆေးဖြစ်လို့တောက်တာမျိုးတို့မူရထားမဟုတ်ပဲနဲ့အဲ့လိုတောက်ပြီးမယ်ဆိုလို့ရှိရင်တော့ဘူးလောက်အောင်တောက်ရင်တော့လူရဲ့စိတ်ဟာအမှန်မသိတော့တာအမှန်နဲ့။အဲ့ဒီအမှန်မသိမှုကပို့ပြီးတော့မဟုတ်တာတွေလုံးမိရင်တော့ပို့ပြီးတော့အပြစ်ကြီးတာပေါ့နော်အဓိကဆုံးရှုံးမှုကဘာတော့ဆိုရင်သူရမေရီကကန်ထိုက်တယ်မထိုက်ဘူးဆိုတာသူရဲ့အဓိကဆုံးရှုံးမှုကဘာတော့ဆိုရင်လူတွေဆိုတာကိုကျိုးစီးပွားအတွက်အသိပညာတွေစီးဖို့အားထုတ်ရမယ်အများကျိုးဆောင်ရွက်ရမယ်ဆိုရင်ကောင်းတဲ့စိတ်တွေသဘောထားတွေကိုပျက်စီးဆုံးရှုံးသွားစေတတ်တယ်အဲ့လိုပျက်စီးဆုံးရှုံးသွားလို့ရှိရင်ဒါသူရဲ့ဆိုးကျိုးလို့ခေါ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တေးရမမသိလို့တောက်မိပဲပါကန်ထိုက်ပါသလားဆိုတာနောက်မွားခံရမယ့်ဟာကိုရည်ရွယ်ပြီးတော့မေးတဲ့မေးခွန်းမျိုးဖြစ်တယ်။ဒါပေမဲ့လို့ရမမသိပဲနဲ့တောက်သိလို့ပဲတောက်သူ့ရဲ့ effect ကရှိတယ်။မှန်ပါဗျ။အဲ့ဒီသူ့ရဲ့ effect ဟာအကောင်းကျိုးမလာဘူး။အနည်းဆုံးဘာဖြစ်လဲလို့ဆိုရင်အရက်ကျွန်းတယ်လို့နောက်ပြီးတော့လူဟာတေးကြီးအရက်တောက်ပါများလာလို့ရှိရင်တွေးတော့ဆင်ញင်မှုတွေကလွဲမလာခါလိုက်လို့ပုံမှန်မစင်းစားတတ်တော့ဘူးเนาะအုံနောက်ရဲ့ပြောင်းလဲမှုတွေဖြစ်နိုင်တယ်အဲ့ဒီလိုအုံနောက်ရဲ့အသိဉာဏ်တွေကလမ်းချော်ကုန်တာမျိုးတွေဖြစ်ရင်ဒါကသူဒီဘဝတွေမှာခံရတဲ့အကျိုးဆက်လို့ပြောမှာသိလို့တော့မသိလို့တော့အစိတ်ဟာဆိုဥပမာနဲ့တမန်ရှုထောင့်တစ်ခုကပြောမှာဆိုရင်အစိတ်ဆိုတာသိလို့စားစားမသိလို့စားစားအစိတ်ကအစိတ်ပဲလေဟုတ်တော့မလားအဲ့တော့ငါအရင်မှမသိလို့တောင်းပြီးပါတယ်ဆိုလို့မရဘူးထဲထဲဝင်သွားရင်သူကတော့သူ့ရဲ့ effect ကတော့လာမှာပဲမှန်ပါဗျာအဲ့ဒီ effect တော့ခံရမှာပါမှန်ပါဗျာမှန်ပါ
ဥပဒေလိုပေါ့မတိလို့လုံးမိပါတယ်ဆိုရင်ဥပဒေကခွင့်လွှတ်တာမှာမဟုတ်တာမှန်ပါဗျာ